မင်္ဂလာပါလူတယောက်ရဲ့ဘဝမှာအောင်မြင်ဖို့ကြွယ်ဝချမ်းသာဖို့နဲ့မီလီယံနဲတယောက်ဖြစ်ဖို့ကအလေးကျင့်ကောင်းတွေရှိဖို့လိုအပ်ပါတယ်လူတယောက်မှာရှိတဲ့အလေးကျင့်ကောင်းတွေကအဲ့ဒီလူရဲ့ဘဝကိုတိုးတက်ပြောင်းလဲစေနိုင်တယ်လို့မျိုးသူ့မှာရှိတဲ့အလေးကျင့်စိုးတွေကြောင့်သူ့ရဲ့ဘဝကိုပို့ပြီးတော့ဒုက္ခရောက်သွားစေနိုင်ပါတယ်အဲ့ဒါကြောင့်မလို့ကျမတို့အနေနဲ့အခုကိုရောက်ရှိနေတဲ့နေရာကနေမှပို့ပြီးတိုးတက်ကောင်းမှုနဲ့ဘဝကိုရရှိပိုင်ဆိုင်နိုင်မှုဆိုရင်ကိုယ့်ပတ်ဝန်းကျင်မှာတွေ့ရတဲ့အောင်မြင်တဲ့သူတွေကြွယ်ဝချမ်းသာတဲ့သူတွေမှာရှိတဲ့အလေးကျင့်ကောင်းတွေကိုလေ့လာပြီးတော့ကိုယ့်ရဲ့နေ့စဉ်ဘဝမှာအသုံးပြုနိုင်အောင်လို့ကိုကစူးစမ်းရမှာဖြစ်ပါတယ်။အဲ့ဒါကြောင့်မလို့ကျမရဲ့ဒီနေ့ဗီဒီယိုမှာတော့ millionaire တွေရဲ့ successful habits ၈ခုအကြောင်းကိုရှင်းပြပေးမှာဖြစ်ပြီးတော့ဒီအလေးအကျင့်တွေကိုကိုယ့်ဘဝမှာနေ့စဉ်ဘဝမှာပြန်ပြီးတော့အသုံးချနိုင်အောင်လို့ဒီဗီဒီယိုကိုအဆုံးထိကြည့်ပြီးတော့လေ့လာနိုင်ပါတယ်။ကျမနာမည်ဝင်းမြတ်သူပါကျမက US က Washington State မှာနေတဲ့ Real Estate Broker ပါကျမရဲ့ My American Dream YouTube Channel နဲ့ Facebook Page တွေမှာမြန်မာ Community အတွက်အသုံးဝင်မဲ့ information တွေ Finance နဲ့ပတ်သက်တာ Real Estate နဲ့ပတ်သက်တဲ့ information တွေကိုအမြဲတမ်းမျှဝေပေးနေတာဖြစ်တဲ့အတွက်ကျမရဲ့ YouTube Channel နဲ့ Facebook Page ကို Like and Subscribe လုပ်ထားဖို့တိုက်တွန်းလိုက်ပါတယ်မီလီယံနဲများစုမှာတွေ့ရတဲ့အလေးအကျင့်တွေကတခုအကြတော့စာဖတ်ခြင်းပါပဲဥပမာအားဖြင့်ကိုကစီးပွားရေးလုပ်ငန်းရှင်တယောက်ဖြစ်တယ်ကိုယ့်ရဲ့စီးပွားရေးလုပ်ငန်းတွေကိုတိုးတက်ဖို့အရေးအချင်းပြည့်ဝတဲ့ခေါင်းဆောင်တယောက်ဖြစ်လာပြီးတော့အောင်မြင်တဲ့လုပ်ငန်းရှင်တယောက်လည်းဖြစ်လာဖို့အတွက်စာဖတ်ဖို့လိုပါတယ်စာဖတ်ခြင်းကကိုယ့်ကိုအစိမ့်မြင့်ကြောင်းတွေကိုသွားစရာမလိုဘဲနဲ့ပုံမတိုးတက်လာဖို့နဲ့ပညာရဲ့အသစ်တွေကိုလည်းသင်ယူနိုင်ဖို့အတွက်အထောက်အကူပြုနိုင်ပါတယ်အဲ့ဒါကြောင့်မလို့ကိုယ်တိုင်စူးစမ်းပြီးတော့အောင်မြင်လာတဲ့မီလီယံနဲတွေရဲ့85%ကလစဉ်အနည်းဆုံးစာအုပ်2အုပ်3အုပ်ဒါမှမဟုတ်ရင်အဲ့ဒီထက်ပိုပြီးတော့ဖတ်ကြတယ်လို့သူသေသနာအရာသိရှိရပါတယ်ကမ္ဘာပေါ်မှာအချမ်းသာဆုံးဖြစ်ခဲ့မှုတဲ့ Warren Buffett ကလည်းအဲ့ဒီတဲကတူပါသူတနေ့တာရဲ့80%မှာသူကစာဖတ်ပါတယ်သူက investor တယောက်ဖြစ်တဲ့အပြင်သူ့ရဲ့ရင်းနှီးမြှုပ်နှံမှုအသက်မွေးဝမ်းကြောင်းရဲ့အစောပိုင်းကာလတွေသူငငယ်လေးကတရက်မှာစာမျက်နှာပေါင်း600ကနေမှ1000အထိစာဖတ်ပါတယ်အဲ့ဒါကြောင့်မလို့ချမ်းသာတဲ့သူတွေမီလီယံနဲတွေကသူတို့ကိုယ်တိုင်တိုးတက်ဖို့အတွက်လည်းစာအုပ်တွေကနေမှသင်ယူကြပါတယ်အခုခေတ်မှာတော့စာဖတ်တာအပြင် audio books တွေကနေသင်ပညာတွေကိုလေ့လာနိုင်ပါတယ်အချိန်မအားတဲ့သူတွေအနေနဲ့က Audible တို့ Blinkist တို့အစရှိတဲ့ application တွေကိုအသုံးပြုပြီးတော့စာပေတွေကိုလေ့လာနိုင်ပါတယ်ဒီစာအုပ်တွေကနေမှသင်နောက်ဆုံးပေါ်တိုးတက်တဲ့ဗဟုသုတတွေ knowledge တွေကိုဘယ်လိုမျိုးကိုယ့်ရဲ့ finance ကိုဘယ်လိုမျိုး manage လုပ်ရမလဲကိုယ့်ရဲ့ personal image ကို personal branding ကိုဘယ်လိုမျိုးကောင်းမွန်အောင်လုပ်ရမလဲအစရှိတဲ့ knowledge တွေကိုဒီလိုစာအုပ်တွေမှာအများကြီးရရှိနိုင်ပါတယ်နောက်နံပါတ်1အချက်ကကြတော့ကိုယ့်ရဲ့ဒီဝင်ငွေကိုများများရဖို့နဲ့ sustainable ဖြစ်ဖို့က multiple sources of income တွေကိုဖန်တီးရမှာပါအောင်မြင်တဲ့သူတွေကဝင်ငွေတစ်ခုတည်းပေါ်မှာပဲမမူတည်ကြပါဘူးမရက်တည်ကြပါဘူးမီလီယံနဲတွေကဝင်ငွေကိုနေရာတွေအများကြီးကနေမှရရှိအောင်လို့ multiple streams of income ကိုဖန်တီးကြပါတယ်အဲ့လိုလုပ်ခြင်းကသူတို့ရဲ့စီးပွားရေးစိန်ခေါ်မှုတွေကိုရင်ဆိုင်ဖို့နဲ့သူတို့ရဲ့ငွေကြေးကိုစီမံခန့်ခွဲတဲ့နေရာမှာကူညီပေးနိုင်ပါတယ်တကယ်လို့ကို့မှာအခုလက်ရှိဝင်ငွေတစ်ခုတည်းပဲရှိနေတယ်ဆိုလို့ရှိရင်တခြားကိုဘာတွေလုပ်နိုင်လဲဆိုတာကိုစဉ်းစားပြီးတော့လိုအပ်လို့ရှိရင်ကိုယ့်ကိုပို့ပြီးတော့တိုးတက်အောင်လို့ပညာရဲ့အသစ်တွေအသက်မွေးဝမ်းကြောင်းပညာရဲ့အသစ်တွေကိုလေ့လာသင်ယူနိုင်ပါတယ်နံပါတ်3ချက်ကကြတော့ကိုယ့်ရဲ့နေထိုင်မှုပုံစံကိုလစဉ်ဘတ်ဂျက်တွေသတ်မှတ်ပြီးတော့နေထိုင်ရမှာပါမီလီယံနဲတွေတကယ်ချမ်းသာတဲ့သူတွေကကံကိုယုံပြီးတော့ထီပဲထိုင်ထိုးနေတာမျိုးမဟုတ်ဘဲနဲ့ကိုယ့်ရဲ့ဝင်ငွေနဲ့အသုံးစရိတ်တွေကိုတိတိကျကျသိရှိအောင်လို့လုပ်ကြတာပါအသုံးစရိတ်တွေဝင်ငွေတွေထပ်ငွေတွေကိုအခြေခံပြီးတော့ကို့မှာလစဉ်ဘတ်ဂျက်တစ်ခုကိုချမှတ်ပြီးတော့ချိုးချံချွေတာပြီးတော့နေထိုင်တတ်ကြတယ်ဘတ်ဂျက်ကိုအသုံးပြုခြင်းရဲ့အဓိကရွေးချက်ကကြတော့ကို့မှာမလိုအပ်တဲ့ဒီအသုံးစရိတ်တွေကိုလျှော့ချဖို့ပါဒါကကိုယ့်ရဲ့ဒီ financial life ကိုအပြည့်အဝပို့ပြီးတော့ထိန်းချုပ်နိုင်အောင်လို့ကူညီပေးပါလိမ့်မယ်ဒီ budget ပြုလုပ်ခြင်းကြောင့်
ကိုငွေကိုအလွန်အကျွံသုံးစွဲခြင်းအနေမှရှောင်ရှားစေတယ်အဲ့ရတစဉ်ကိုယ့်ရဲ့ financial goals တွေကိုပို့ပြီးတော့အောင်မြင်လာအောင်လို့အထောက်အကူတွေအများကြီးပြုနိုင်ပါတယ်နောက်ထပ် millionaire တွေရဲ့အလေးကျင့်ကောင်တစ်ခုကကြတော့သူတို့က financial education ရှိအောင်လို့စ조사ကြတာပါငွေကြေးနဲ့ပတ်သက်တဲ့အသိပညာဘူးသူသားမရှိတဲ့လူတယောက်က financial freedom ကိုမရနိုင်ပါဘူးအဲ့လိုပဲကြွယ်ဝချမ်းသာဖို့ကလည်းမဖြစ်နိုင်ပါဘူးအဲ့ဒါကြောင့်မလို့ချမ်းသာတဲ့သူတွေ millionaire တွေကသူတို့မှာဝင်ငွေဘလောက်ပဲရှိနေပလိစေအခွန်နဲ့သက်ဆိုင်တဲ့ view ဟာတွေကိုသူတို့ကလေ့လာကြတယ်အခွန်နဲ့ပတ်သက်တဲ့အကြောင်းအရာတွေကိုအမြဲတမ်းသိရှိနေအောင်လို့လုပ်ဆောင်ကြပါတယ်အစိုးရကိုပေးရတဲ့သူတို့ရဲ့ tax pay တွေကိုတတ်နိုင်သမျှတရားဝင်နည်းလမ်းနဲ့အမြဲတမ်း short ချဖို့စ조사နေကြတယ်အဲ့ဒါကြောင့်မလို့ကိုလည်းသူတို့လိုမျိုးအကျိုးတွေရှိခြင်းနဲ့အခွန်တွေကို short ချခြင်းနဲ့ဆိုလို့ရှိရင်ကို financial education ရှိအောင်စ조사ဖို့လိုအပ်ပါတယ်နောက်ထပ် millionaire တွေရဲ့အလေးကျင့်ကောင်းတစ်ခုကကြတော့အကျွေးတွေကိုရှောင်တာပါကမ္ဘာပေါ်မှာအရင်ချမ်းသာတဲ့သူတွေကိုတာမန်လူတွေကနေမှခွဲထုတ်နိုင်တဲ့အချက်တစ်ချက်ကကြတော့သူတို့ကအကျွေးတွေကိုစီမံခန့်ခွဲတဲ့ပုံစံပဲဖြစ်ပါတယ်အောက်ခြေကနေတက်လာပြီးတော့ကြွယ်ဝချမ်းသာအောင်မြင်တဲ့သူအများစုကကြွားဝါတဲ့နေထိုင်တဲ့ပုံစံမျိုးကိုမနေထိုင်ကြပါဘူးအဲ့ဒီအစားသူတို့ဘဝမှာတကယ်လိုအပ်တာကိုပဲဝယ်ပြီးတော့သူတို့ရဲ့ credit card တွေကိုသုံးတဲ့အခါကျရင်လည်းသူတို့ပြန်ပြီးတော့ပေးချေနိုင်တဲ့အရာတွေကိုပဲအသုံးပြုကြပါတယ်သူတို့ကသူတို့ရဲ့ credit card တွေကိုသုံးပြီးတော့မလိုအပ်တဲ့ပစ္စည်းတွေကိုဝယ်တာသုံးစွဲတာတွေမလုပ်ကြပါဘူးနောက်ထပ် millionaire တွေရဲ့အကောင်းတဲ့အကျင့်လေးကျင့်တစ်ခုကကြတော့သူတို့ရဲ့လှုပ်ဆောင်ချက်တွေကိုအမြဲတမ်း goals တွေသတ်မှတ်ပြီးတော့အဲ့ goals တွေကိုရရှိအောင်လို့စူးစမ်းကြတာပါလုပ်ငန်းတစ်ခုအသက်မွေးဝမ်းကြောင်းတစ်ခုဒါမှမဟုတ်လို့ရှင်ငွေကြေးနဲ့ပတ်သက်တဲ့သူတို့ရဲ့ခံမှန်းချက်တွေကိုဖန်တီးရဆိုရင်တော့မှဒီ millionaire တွေကသူတို့မှာရေတိုရည်မှန်းချက်တွေနဲ့ရေရှည်ရည်မှန်းချက်တွေစသဖြင့်အောင်မြင်စွာရည်မှန်းချက်တွေကိုချမှတ်ကြပါတယ်ပြီးရင်သူတို့ကသူတို့ရဲ့ဒီရေရှည်ရည်မှန်းချက်တွေကိုအောင်မြင်ဖို့အတွက်နေ့စဉ်အပတ်စဉ်ဒီ goals တွေကိုသတ်မှတ်ပြီးတော့အဲ့ဒီ goals တွေကိုလည်းရရှိအောင်လို့စနစ်တကျစ조사ကြတာပါဒီလိုမျိုးနေ့စဉ်ရည်မှန်းချက်တွေကိုချမှတ်ပြီးတော့သူတို့ရဲ့ဘဝမှာအရေးကြီးတဲ့အရာတွေကိုလှုပ်ဆောင်ခြင်းကြောင့်သူတို့ရဲ့ရည်မှန်းချက်ပန်းတိုင်ကိုအချိန်တိုအတွင်းရောက်ရှိဖို့အတွက်ကူညီပေးပါတယ်အဲ့ဒါကြောင့်မလို့ကိုလည်းကိုဘဝမှာအရေးကြီးတဲ့အရာတွေကိုအောင်မြင်အောင်လို့ဆောင်ရွက်ချင်တယ်ဆိုလို့ရှိရင်ကို့မှာလည်း goals တွေကိုသတ်မှတ်ပြီးတော့ဒီ goals တွေကိုရရှိအောင်လို့စ조사သင့်ပါတယ်ကမ္ဘာပေါ်မှာတကယ်ချမ်းသာတဲ့ millionaire တွေရဲ့နောက်ထပ်အလေးချိန်ကောင်းတစ်ခုကကြတော့သူတို့ကသူများအထင်ကြီးအောင်ချမ်းသာဟန်မဆောင်ကြပါဘူးကျမတို့မှာတကယ်ထားရှိရမယ့် goals ကအမှန်တကယ်ချမ်းသာလာဖို့ဖြစ်ပြီးတော့သူများအထင်ကြီးအောင်ဟန်ဆောင်ပြနေဖို့မဟုတ်ပါဘူးဒါပေမဲ့စိတ်ဝင်စားစရာကောင်းတာကကမ္ဘာပေါ်မှာဈေးအကြီးဆုံးကား brands တွေရဲ့86%လောက်ကို millionaire မဟုတ်တဲ့သူတွေကပဲဝယ်ယူကြတာဖြစ်ပါတယ်ချမ်းသာကြွယ်ဝတဲ့သူတွေကဒီထူးခြားစမ်းပြပြီးတော့ဈေးကြီးတဲ့ကားတွေကိုဝယ်မောင်းပြီးမောင်းတတ်တယ်လို့လူတွေကထင်ကြပေမဲ့လေတကယ်တမ်းဈေးကြီးတဲ့ကားတွေကိုအများဆုံးဝယ်ယူတဲ့သူတွေကတော့ millionaire ဟန်ဆောင်နေတဲ့အတွေ့အကြုံတွေပဲဖြစ်ပါတယ် Experience Automotive Researcher ရဲ့တွေ့ရှိချက်တွေရဆိုလို့ရှိရင်တစ်နှစ်ကိုဝင်ငွေဒေါ်လာ2သိန်းခွဲဒါမှမဟုတ်ရင်အဲ့ဒီထက်ပိုပြီးတော့ဝင်ငွေရှိတဲ့သူတွေရဲ့ဒီ61%ကဇင်ခံကားတွေကိုဝယ်မစည်းကြပါဘူးအဲ့ဒီအစားသူတို့ကကဘာပေါ်မှာလူသုံးများပြီးတော့ဈေးနှုန်းတင့်တော်တဲ့ဒီ Honda, Toyota, ဒီ Ford brand တွေကိုပဲဝယ်ယူကြပါတယ်။ဘာဖြစ်လို့လဲဆိုတော့ဇင်ခံကားတွေကနှစ်အနည်းငယ်အတွင်းမှာတန်ဖိုးကျနိုင်တဲ့အတွက်သူတို့ရဲ့ငွေကိုအဲ့လို investment မျိုးမှာသူတို့ကရင်းနှီးမြှုပ်နှံမှုမပြုကြပါဘူး။ millionaire တွေကနောက်တစ်ချိန်မှာတန်ဖိုးတက်လာနိုင်တဲ့အိမ်ချမ်းမြေလိုမျိုးတကယ်တန်ဖိုးရှိတဲ့ assets မျိုးမှာပဲသူတို့ရဲ့ငွေကိုရင်းနှီးမြှုပ်နှံမှုပြုကြပါတယ်ကမ္ဘာပေါ်မှာကိုယ့်ရဲ့စ조사အားထုတ်မှုနဲ့ချမ်းသာလာတဲ့သူတွေကြွယ်ဝတဲ့သူတွေအောင်မြင်တဲ့ millionaire တွေကဖြတ်လန်းနည်းကိုမလိုက်ကြပါဘူးလူတော်တော်များများကတော့အလျင်အမြန်ကြွယ်ဝချမ်းသာလာမယ့်နည်းလမ်းတွေကိုလှုပ်ချင်ကြတယ်ဖြတ်လန်းလိုက်ဖို့စ조사နေတဲ့သူတွေကများသောအားဖြင့်နောက်ဆုံးမှာမအောင်မြင်ကြတာများပါတယ်ကျမတို့ဘဝမှာအောင်မြင်ဖို့အတွက်အချိန်နဲ့စ조사အားထုတ်မှုလိုအပ်ပါတယ်ဘဝမှာတန်ဖိုးရှိတဲ့အရာတွေကလွယ်လွယ်နဲ့မရနိုင်တာကိုကျမတို့အနေနဲ့သတိရဖို့လိုအပ်ပါတယ်ဒါကတော့အောက်ခြေကနေမှစ조사အားထုတ်ပြီးတော့
အောင်မြင်မှုရရှိလာတဲ့မီလီယံနဲတွေရဲ့သူတို့မှာရှိတဲ့လေ့ကျင့်တွေကိုမျှဝေပေးထားတာပါကို့မှာအဲ့ဒီတွေကဘယ်အရေးချင်းတွေကကို့မှာရှိပြီးသွားပြီလဲပြီးတော့သူတို့မှာရှိတဲ့ဒီအလေ့ကျင့်တွေကိုကိုယ့်ရဲ့နေ့စဉ်ဘဝမှာကျင့်သုံးနိုင်တယ်ဆိုရင်ကိုယ်တိုင်နဲ့အောင်မြင်တဲ့လူတစ်ယောက်ကြော်ဝချမ်းသာတဲ့လူတစ်ယောက်မီလီယံနဲတစ်ယောက်ဖြစ်လာမှာသိကြပါတယ်ဒီဗီဒီယိုကိုကြိုက်တယ်ဆိုရင် like ပေးဖို့မမေ့နဲ့နော်ကိုယ့်ရဲ့ social media မှာလည်းပြန်ပြီးတော့ sharing လုပ်ပေးနိုင်ပါတယ်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်နောက်ဗီဒီယိုကြရင်တွေ့မယ်